ခုနှစ်နှစ်လောက်ထောင်ထဲကနေပြီးတော့ရခဲ့တဲ့သင်ခန်းစာတွေကြောင့်စိတ်တက်ကြစရာမရှိတော့ပါဘူးဆိုတဲ့တေးဥဆောင်ဖုံးရှန်ဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအသားဖြူဖြူအရက်ရှိရှိယောက်ျားပီသားတဲ့မျက်နှာပိုင်းရှင်တေးဥဆောင်ဖုံးရှန်ကိုတော့လူတိုင်းမမိမယ်လို့ထင်ပါတယ်ဖုံးရှန်ကရုပ်ရှင်ကားပေါင်းများစွာမှာဇက်ဖို့အဖြစ်နဲ့ရိုက်ကူးခဲ့ပြီးတော့တေးဥဆောင်ပီပြင်းလွန်းတာကြောင့်သူ့ရဲ့ချောမောတဲ့ရုပ်ရည်သွေးပြင်းကြောင့်မိန်းကလေးကြားမှာရေပန်းစားခဲ့ပါတယ်မွေးစီဝါအမှုနဲ့အချင်းကြားခဲ့ပြီးတဲ့နောက်လူငင်းချမ်းသာကွင်းနဲ့ပြန်လည်လွမြောက်လာတဲ့ဖုံးရှန်ကတော့ထောင်မှလွမြောက်ပြီးတဲ့နောက်သစ္စာရှိရှိစောင့်နေခဲ့တဲ့ချစ်သူလေးနဲ့ချက်ချင်းလက်ထပ်ထိမ်းများခဲ့ပါတယ်။ပြုဆောင်ဖုံးရှန်အနှိမ့်ကြဆုံးနေရာကိုလည်းရောက်ဘူးတဲ့။ချစ်တဲ့လူတွေဖေးမားတဲ့သူတွေနဲ့လည်းတွေ့ဘူးပြီးတော့ရှောင်ဖဲတဲ့သူတွေနဲ့လည်းတွေ့ဘူးတာကြောင့်ဘဝသင်ခန်းစာတွေအတော်တော်လေးများကိုရနေပါပြီတဲ့။ထောင်ထဲမှာမွေးစီဝါအမှုနဲ့ခုနှစ်နှစ်ကျော်ရှင်းနေနေပါနေလာခဲ့တာကြောင့်အဓိကနေရလာတဲ့ဘဝသင်ခန်းစာတွေကြောင့်စိတ်ထက်ကြတဲ့အချိန်မှာလွယ်လွယ်နဲ့လဲမကြတတ်တော့ပါဘူး။မိမဖြစ်သူကလည်းအားပေးပါတယ်လေကြရင်ပြန်ထဒါဘဝတဲ့ဒါကြောင့်သူများထုစီရမလို့ကိုကိုတိုင်ပြန်ထတတ်အောင်လို့ကြိုးစားတယ်မိမကလေးပြက်ကြတော့ကလည်းရင်ထဲမှာနှင်းနေအောင်ခံစားနေရပြင်မဲ့ကံမဆက်လို့အဖက်မတင်တာလို့ပဲစိတ်ကိုကြိုးစားဖြည့်သိမ့်လိုက်ပါတယ်တေးဥဆောင်ဖုံးရှန်လက်ရှိမှာတော့ဇလန်တွဲတွေပြန်လဲရိုက်ကူးနေပြီးတော့မိမဖြစ်သူကလည်းအွန်လိုင်းရှော့လုပ်နေရလို့သိရှိရပါတယ်မိမနဲ့ကရံဖြစ်လိုက်ပြန်ချစ်လိုက်ပါပဲရံမဖြစ်ပြင်းစရာကောင်းလို့ပါတဲ့ဒါကြောင့်ရမဖြစ်ဖြစ်အောင်လို့သူကပဲလိုက်စားရည်လို့ရီမောမောနဲ့ပြောပြသွားခဲ့ပါတယ်။ဟုတ်ကဲ့ပါအဆုံးထိကြည်ပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။အမှုပညာသတင်းလေးတွေကိုပို့ပေါ်ပါပါလေးကြည့်ကြရင်တော့ Celebop Channel ကို Subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်။